မယောင်လိုင်းတို့အုပ်စုကြောက်သွေးတွေပါနေရောနော်သူကကင်ဆာဖြစ်နေကြပြီနောက်ဆုံးအဆင့်ဖဖို့အရင်တော့ပြောသလိုပဲဒီကောင်းနေရမရှိတော့တဲ့စာကြောက်ရုပ်စစ်တက်ကော်ဘဲရုပ်စစ်တက်ကြီးကိုတက်တီတွေရှိဟန်ဆောင်ပြီးတော့ပြည်သူလူထုကိုဟန်ဆောင်ပန်ဆောင်နဲ့ချိန်ချောက်နေခဲ့တာအခုနေပြီးတော့မှကျင်းပတဲ့အစည်းအဝေးပွဲလျှို့ဝှက်စာတွေထွက်လာသူတို့ PDF တွေတိုက်ရိုက်တဲ့လက်နက်ကင်တွေကိုလုံးဝမနိုင်နိုင်တော့ဘူးကြောက်သွေးတွေပါနေရပြီပေါ့နော်အဲ့ဒါကိုဘုရားကဒီကနေ့ဒါပြုတ်ပြပြီမယ်ပရမဦးဆုံးအနေနဲ့ဘုံဘုံတို့စစ်ကောင်စီရဲ့တောင်စွန်းရှေ့ရန်စခန်းကိုရိတ်ခါပို့မယ်ကာလီစီဖန်စီရမိသွားတယ်အများကြီးပဲနော်ကာလီစီအဲ့ဒီကာလီစီကလည်းစစ်ကားကြီးမဟုတ်ဘူးအယက်သားကားတွေနဲ့ရိတ်ခါတင်တာအဲ့ဒီမှာဘဘို့တို့လက်နက်တွေခဲရနေကြည်စံနေ3000ကျော်စံအိတ်ပေါင်း100ကျော်တောင်စုံကိုပို့မဲ့ရိတ်ခါပစ္စည်းတွေကို PDF တွေ KMU တက်မှာ6နေမြေကဖမ်းဆီးရမိလိုက်တယ်ဆိုတော့ဒါအယံဝန်သားတွေကကောင်းတဲ့သတင်းတစ်ခုပေါ့နောက်တစ်ခုကမင်းအောင်လိုင်းတို့ကိုဖော်ဖို့ရှေ့တစ်ဘက်ကပြောပြီးသားလေအသစ်တက်လာတဲ့နိုင်ငံခြားရေးဝန်ကြီးကသူကအမေရိကန်ကိုသဘောကျတယ်သူကအမေရိကန်နဲ့ရင်းနှီးမှုတွေအများကြီးရှိတယ်သူကအမေရိကန်ကိုအထင်ကြီးတယ်အမေရိကန်နဲ့ရင်းနှီးတဲ့ဆက်ဆံရေးတွေအများကြီးရှိတယ်အဲ့ဒီမှာဖော်ဖို့လို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အလားအလာကောင်းနေအများကြီးရလာလိုက်မယ်အခုဖော်ဖို့လို့ထင်တဲ့အတိုင်းပဲ85နှစ်ပြည့်စိန်ရတုအချင်းဆန်နေဆိုပြီးတော့လှုပ်သွားတယ်မဲအောင်လိုင်းကိုတရုတ်အိန္ဒိယကတုံ့လှော်ပြီးမဖို့သုံးနိုင်ငံပဲရှိတဲ့ကမ္ဘောဒီးယားနီပေါ်ရုရှားပေါ့အခုတရုတ်ကလန်ချန်းမဲခေါင်စီဝေးပွဲတဲ့အဲ့ဒါကိုအိမ်ကွင်းအနေနဲ့ပေါ့နော်အိမ်ကွင်းအဝေးကွင်းအိမ်ကွင်းအနေနဲ့ဒီ2022ခုနှစ်မှာကျင်းပရမှာကမင်းအောင်လိုင်းအလှစ်အဲ့ဒါကမင်းအောင်လိုင်းကအာဆီယံထိပ်သီး9နိုင်ငံရဲ့တရုတ်ရဲ့ဟောမင်းအောင်လိုင်းရဲ့ဆိုတော့စုစုပေါင်း9နိုင်ငံသူပတ်စံနေအများကြီးအကုန်ရခံပြီးတော့လာချမ်းမဲခေါင်ထိပ်သီးစည်းဝေးကြီးကိုချိတ်ချိတ်သေးခန့်ခန့်နာနာကြီးကျင်းပမယ်ဆိုပြီးတော့တရုတ်ကိုဆက်သွယ်တဲ့အချိန်မှာတရုတ်ကစာတော်မကြည့်ဘူးတဲ့ဘာမှလည်းပြန်မပြောဘူးတဲ့အဲ့ဒီအတွက်ကြောင့်မင်းအောင်လိုင်းတို့ဟာအိမ်ကွင်းခန့်ခန့်နာနာကြီးကျင်းပဖို့ဆိုပြီးရည်စူးထားတဲ့လန်ချမ်းမဲကောင်စီဝဝီပြက်စီးသွားတယ်ပေါ့နော်ဒါတရုတ်ကမင်းအောင်လိုင်းတို့ကိုပက်ပလစ်နဲ့ကိုညင်းပလိုက်ပြီးဒါကြောင့်2023ဟာစစ်ခွေးတွေရဲ့ဏီကုန်းပဲအာဏာရှင်အကြမ်းဖက်တွေရဲ့ဏီကုန်းပဲတရုတ်တောင်မှသူတို့ကိုခွာပြေးလန်ထွက်သွားတယ်။တရုတ်ကမြန်မာနိုင်ငံတက်အခုနှီးစက်မှုတွေအများကြီးရလာခဲ့ပြီပေါ့နော်။ဒါအရန်ကောင်းပါတယ်။ဆိုတော့တရုတ်ဆိုတာကအင်အားလဲကြီးတယ်အိန္ဒိယချင်းနိုင်ငံလဲဖြစ်တယ်။ဘုန်းတို့ PDF တွေတိုင်းရင်းသားနဲ့နက်ကိုင်တွေကိုတရုတ်ကသာအကူအညီပေးလာခဲ့မယ်ဆိုရင်အကျိုးသက်ရောက်မှုတွေအများကြီးရှိသလိုနောက်ဆုံးတယောက်ကဘာအကူအညီမှမပေးဘဲနဲ့ silent တိတ်တိတ်ဆိတ်ဆိတ်နေပြီးတော့မင်းအောင်လိုင်းကိုမထောက်ခံတော့ဘူးဆိုရင်တော့မင်းအောင်လိုင်းတို့အတွက်အများကြီးနစ်နာတယ်။ဘယ်လိုနေရာမျိုးတွေမှာနစ်နာလဲဆိုရင်အခုအာရှတို့အာဆီယံတို့ကိုတယောက်ကတယောက်နဲ့လွတ်ကင်းတဲ့အာဆီယံနိုင်ငံအာရှနိုင်ငံမရှိဘူးလေမရှိဘူး။အဲ့ဒီချိန်မှာတယောက်ကဘာမှမင်းအောင်လိုင်းကိုမထောက်ခံတော့ဘူးနေလိုက်လို့ရှိရင်ဒီအာဆီယံနေအာရှတွေကတွားပြီတော့အဲ့ဒါကတစ်ချက်နောက်တစ်ချက်ကဟိုကုလသမဂ္ဂကုလသမဂ္ဂမှာမင်းအောင်လိုင်းကိုမဖြစ်မနေလိုက်လာရမယ့် resolution တွေချမှတ်တယ်ဒ
တကယ်လို့မရောက်လိုက်လိုက်မနာဘူးဆိုရင်ဘလို့ဥပဒေတွေနဲ့အေးအေးယူမယ်ဆိုပြီးတော့လက်ပြားကရာဖီလိုအဲလိုအေးအေးယူလို့မဲခွဲဆုံးဖြတ်တဲ့အခါမှာတရုတ်ကဆိုင်းလက်ဘာမှမရောက်လိုက်ကိုမကာကွယ်ပေးတော့ဆိုပြီးဒါခါမရောက်လိုက်နင်နာပြန်ရောဒါကြောင့်တရုတ်ကသိအေးပါတာသိရေးပါတာနော်ဒါကြောင့်တရုတ်ခွာပြဲသွားတာမဲအောင်လိုင်းတော်တော်ဆိုးတယ်ပေါ့နော်နောက်တစ်ခုကMNDAA မကြသေးဘူးပြီးခဲ့တဲ့တပတ်လောက်ကမှ MNDAA ကိုကန်တက်ကစစ်သားပေါင်း1000ကျော်ကိုလက်နက်တွေတပ်ဆင်ပေးတာဟုံးတို့ပြည်သူတွေ Facebook တွေမှာမြင်ရမှာပဲเนาะစစ်သားပေါင်း1000ကျော်ကိုလက်နက်တွေတပ်ဆင်ပေးအခုစစ်တိုက်ပြီအခုသိန်းဒီမှာစစ်တိုက်တာစစ်ကောင်စီဘက်က30ကျော်သေဆုံးသွားတယ်တဲ့เนาะ MD MNDA ကအခုစော်ပါပြီညာဒါဝန်သားစရာအထူးသတင်းပေါ့နောက်တစ်ခုကစစ်ခွေးတွေဘလောက်ထိရှေ့တန်းမှာဒူးတုံအောင်ကြောက်နေလဲဆိုရင်ရဲဘော်သည်မသေးခြင်းပြီးဆိုတဲ့အတိုင်းပဲစစ်ခွေးတွေမင်းတို့အသေးထွက်မလားအရှင်ထွက်မလားမသေးမရှင်ထွက်မလားအသေးထွက်လဲသူတို့အလောင်းကိုဘယ်သူမှကောက်ပြီးတင်းကြွေးပေးမဲ့သူမရှိဘူးစစ်ခွေးတွေအများရဲ့ယွန်စရာဖြစ်နေအရှင်ထွက်ပြန်ရင်လဲလက်နက်တွေပါပါလာရင်စုချင်းငွေတွေပါရရသေးတယ်ဟောမသေးမရှင်ထွက်သွားတော့မင်းအောင်လည်းကစင်းမကုပေးဘူးခြေပြက်လက်ပြက်တွေနဲ့တောင်းရန်စားနေရတယ်တံတောင်းစားရီအခုရှေးတန်းထွက်ရမှာကြောက်လို့တဲ့ကြံကင်းမျိုးနယ်ကတောထဲမှာ PDF တွေရှိတယ်ဆိုပြီးတော့ဟန်ဆောင်ပြီးစစ်တိုက်ရတယ်တဲ့။ဘုန်းတို့ဘလောက်ကြီးစရာကောင်းလဲဆိုစဉ်းစားကြည့်နော်။ရှေတန်းထွက်ရမှာကြောက်လို့ဆိုပြီးကြံကင်းကတောတွင်တနေရာမှာ PDF ရှိပါတယ်ဆိုပြီးတော့စစ်စင်ကြီးတွေအတုပြုတ်လို့ရတော့ပြစစ်တိုက်ပြရတာဗော။ဘုန်းတို့ငငယ်တော့ဆိုရင်ဟိုငှက်ပြောလက်တွေကိုတနက်လှုပ်ပြီးတော့တတတတတတဆိုပြီးတော့ကြိုက်ရိုးတနက်တွေနဲ့စစ်တိုက်တိုင်းကစားကြတာအခုလည်းပဲမင်းဟောလိုက်စစ်တက်ကကြံကင်းမျိုးနဲ့မှာရှေတန်းထွက်ရမှာကြောက်လို့တဲ့အဲ့ဒါကိုစစ်ပွဲအတုတွေဖန်နေတယ်ဟိုစစ်တိုက်တိုင်းကစားတယ်ပေါ့ဗျာစစ်တိုက်တိုင်းကစားရှေတန်းထွက်ရင်လည်းသေမှာဟုတ်ဗျာနော်ဒါကြောင့်မင်းအောင်လိုက်စစ်တက်ကအခုဘာလုပ်နေရလဲဆိုတော့ရှေတန်းလည်းမထွက်ချင်ဘူး။ဟော။အထက်ကအာနာကိုပြည်ဆိုင်လည်းထောင်သုံးနှစ်ကြာမယ်။အဲ့တော့တချို့ကောင်တွေကလဲသွားပြီ။စစ်တိုက်တိုင်းကစားတတတတတဆိုပြစ်ပြီးတော့ပီရီယက်တင်နေတာရှေတန်းမှာပြစ်တယ်ဆိုပြီးတော့နော်။ဟိုလက်နက်တွေလည်းတို့ဝန်တို့ဖန်ပြီးတော့ပီရီယက်ဝန်ရတော့သေသွားတယ်လက်နက်ပလန်ရရတယ်ပေါ့နော်။နာရကပြီးခဲ့တဲ့တစ်ပတ်ကဒါဘုံပြောပြခဲ့ပြီးသားတနင်္လာရီတိုင်းမှာရှိတဲ့ခမရ434ဂျာနီကန်ဆရာတော်တို့တိတကူဆရာတော်တို့ဦးစိတ်ကိန်းသားတို့ဒီမဘာသာဘုံကြီးတွေအောင်ကြီးရှိပါးဒီဒါရဏပရိဒီပဋ္ဌာန်းတွေကိုပေမာကြောက်လို့လောစပီကာကြီးနဲ့ဖွင့်နေရတယ်အခုအဲ့အောင်ကြီးရှိပါးတွေဒါရဏပရိဒီပဋ္ဌာန်းတွေဖွင့်နေတဲ့တနင်္လာရီတိုင်းခမရ434စစ်တပ်ကစစ်ကွေး6កောင်ထွက်ပြေးသွားတယ်စစ်ကွေး6កောင်ထွက်ပြေးသွားတယ်အောင်ကြီးရှိပါးတွေရွတ်ပြီးတော့ကိုသူတို့သွားလန်းလာလန်းမှာအန်နေကင်းအောင်လို့အခုထွက်ပြေးသွားတယ်ပေါ့ဗျာဒါအလင်းဝင်ပဲပေါ့သူတို့မှတော်တော်ကြောက်နေရရှာတာနော်
你这鬼的个老所以南美表面不一样嘛奥运是吧是的所以呢那安尼还跟是的都说哎呀叫你家的啊不你比如四位不嘛比如问你说出不知比如嘛是讲这个哎呀细胞超神你吧呢六万四五百几楼的，把这楼的来说路线 ，PDA 的股是修那边的，都嘛对别悄悄你的这叫第六万四五百几股靠阿的不喏，假如 PDA 的股没奈诺不的 ，PDA 的股没奈诺的钱的，假如要哪个比不喏，大家不如假如六万四五百几干嘛个的？你比如嘛，不就看伊来比哦，七千千八呀，不喏？哎，不就看不没比见不？不就看不噶？真的话伊厉害你嘛哩？都罗第六万四万万一千八啦噶？那他们那些年，第三嘛那些年都也不喏？是咯？都罗不老早识得他嘛，对比悄悄都弄你的来说。啊，不，美利坚啊，比利埃的战役在那干的个，故意被买八万二五不离。婆婆和的那个来表给米的，八万二五不离是吧？对，一百。面那个啊，别便宜呢。他讲个越差越面，他讲个啊，美利坚五少呢，他个把龙眼面。美利坚个大阿面咯，第二面个阿面，他讲个有个小阿面。表姐呐，婆婆都比你的大人大人那干的个，美利坚的哪样那个个，阿对嘛丢来的，没有比你的再大咯。八千里外公办心里八里拉么表呢，再大咯。假如古拉他妈个阿杜比亚的纹路没呀？美利坚个嘞，歪路路没呀？他们没努比利的，再大路个啊！巴吉尼个公办心里，巴里尼里表么呢？对住巴苏尼的亚么是，少然少黑出来，哎，包在呢，你们比未来的巴马阿苏啦。那比利亚的过来，你别伢呢，故意背后嘛？啊，故巴马阿乌布雷吉出来那个，得有个来想多阿比，哎，你也来想多阿比。他叫爸妈爱乌布里吉个，他过生日时阿努伯呢，哎么当鸡妈嘞，刘多来耶，阿那给谁鸡呗？爸妈爱乌布里吉出来说老都有干嘞，没有来夸别多，哎你也干来夸，阿古太多人机哦，没有来平平撇多阿比，哪样那个三面那里嘛，哎么他妈下呀多阿比。啊，明嘛那个个，但嘛那毕竟呢，没有来路，啊，讲怕广场一个，大家把路个，还有带骗你的，北面一亩一席话广场一把啦，该是大一把啦，那个那个三面的爸爸撇断。阿家把广场你阿边个嘛，北边你撇多哎。阿家没有来个，南个那个阿不会不会的，面积阿的，家把广场你北边你，街是大的。南边是人呢，南个那个上面那么扑啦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 的叫家伙的，没有来，你真伢子没喏。他说南个那个阿的木也是话个，阿么的嘛。叫人家的哩，阿古阿拉有嘛没有那个乌鸡比罗，他有老的时候咯，他叫，你爸妈阿姐啊，都罗多，哎嘛他妈都罗悄悄些撇多哩，那从都罗个阿龙啊跨边多哩，他应该来古跨边多哩，跨边多哩边个嘛，都也打得米哩古咯，他应该。平不平一片？每一次话，干湿打理一片，搿把也三面那不嘛，破壁未来的塑料盖，
ထိုင်းကန်သူ့ဘက်မှာမရှိတော့အိန္ဒိယတရုတ်သူ့ဘက်မှာမရှိတော့အဲ့ဒါဘာမှအဲ့ရဲ့တကူးချိန်ဆိုအာနုဘောပဲနောက်ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ဆိုလို့ရှိရင်ဒါပေါ့သိသိမဟုတ်ဘူးမင်းကင်းမောင်မြင့်ပြောတယ်လို့ပဲတစ်ချိန်ကလီဗျာအကြမ်းဖက်ကောင်းဆောင်ကြီးကရာဖီကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုဗီဒိုအာနာရတဲ့ငါးနိုင်ငံဘယ်နိုင်ငံကမှမတားမြစ်ဘူးအဲ့တော့မတားမြစ်တဲ့အတွက်ကြောင့်ကုလသမဂ္ဂကလီဗျာကဒါဖီကိုအရေးယူမယ်အာတုပိဝင်မယ်အမေရိကန်ဝင်မယ်ဆိုပြီးလီဗျာကဒါဖီကိုဖမ်းပြီးခွေးတိဝက်တိလူပုံကြားထဲမှာတပ်ပလိုက်တာအဲ့ဒါကုလသမဂ္ဂရဲ့ resolution မြကုလသမဂ္ဂမြန်မာနိုင်ငံကိုအာတုပိဝင်တာတွေဘာလောက်တာညာလောက်တာတွေမကူညီပေးနိုင်ပေမဲ့အဲသူတို့လုံနိုင်တာတခုကတော့အဲ့ resolution တော့သူတို့ချလို့ရရတယ်ဘယ်သူကတင်သွင်းမလဲဆိုပြင်သစ်တို့ဗြိတိန်တို့ကနေဒါတို့အမေရိကန်တို့ကတင်သွင်းမှာပေါ့ဒါကြောင့်သူတို့အတွက်အင်မတန်မှဒါကြောက်စရာခောက်တည်ငြိမ်ဖြစ်သွားဟာသူတို့ကရာဘီလိုဖြစ်တော့မှာလीနောက်တစ်ခုကတရုတ်အာဆီယံဟောမဟုတ်ကအချင်းမပြောခဲ့သလိုအာဆီယံရဲ့နောက်မှာတရုတ်ရှိတယ်တရုတ်ကမင်းအောင်လိုက်ကိုမထောက်ခံတော့ဘူးဆိုရင်အာဆီယံကလည်းပဲပြက်ပြက်တတလုံးတော့မှာအာဆီယံကတရုတ်နဲ့မလွတ်ခင်ဘူးတရုတ်ကမင်းအောင်လိုက်ကိုမထောက်ခံတော့ဘူးဆိုရင်ဒီအာရှတိုက်ထက်ကနိုင်ငံတော်တော်များများကလည်းမင်းအောင်လိုက်ကိုခွာပြဲသွားပြီအာရှကြားဆိုတာတရုတ်ပဲအခုအာဆီယံရဲ့ဥက္ကဋ္ဌဖြစ်လာတဲ့သူတွေအထုကိုယ်စားလှယ်ဖြစ်လာတဲ့သူတွေဒီကအင်ဒိုနီးရှားအင်ဒိုနီးရှားဆိုတာအင်အားကြီးတဲ့ G20 ထဲမှာပါတယ်သူကအနောက်နိုင်ငံတွေနဲ့တင့်မြတ်တဲ့မဲအောင်နိုင်တဲ့အဆင်မပြေဘူးအဲ့တော့အင်ဒိုနီးရှားကလည်းစော်တော့မှာဒါကြောင့်အာဆီယံမှာရောအာရှမှာရောသူတို့ကရှစ်ဆက်အလားအလာမရှိတော့ဘူးသူတို့တို့ကအင်မတန်မှကြောက်စရာကောင်းစရာဖြစ်သွားတယ်။နော်ဒါပေါ်သေးသေးတွေမဟုတ်။ဒါကြောင့်ဒီဘာမားအက်ဒီကုလသမဂ္ဂရဲ့ဆုံးဖြတ်ချက်တွေတရုတ်တွေအာဆီယံတွေ G7 G20 တွေအဲ့ဒီဖိအားတွေကြောင့်သူတို့မှ UNG PDF တိုင်းသားလက်နက်ကင်တွေကိုကျင်းစီပေါ့ရှုံတော့မဲ့အနေထားရောက်လာခဲ့ပြီတဲ့။အဲ့ဒါကိုဟုတ်လို့ဘူဂျုတ်ခွန်တန့်စောထူကဒါအဲ့ဒီအစည်းအဝေးပွဲမှာတင်ပြတယ်ပေါ့နော်ကြောက်ကြောက်ကြနေကျွန်တော်တို့ဘာလုပ်မလဲမိသားစုတွေကိုထိုင်းမှာကိုနိုတွေဝယ်ပြီးတော့အခုထပ်ပြေးတင်းချောင်ခိုင်းနေရပြီစင်ကာပူမှာကိုနိုတွေဝယ်ခိုင်းပြီးတော့အခုထပ်ပြေးတင်းချောင်နေရပြီကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ဒူးထောက်လမ်းမြောက်ရှုံးပွေရတော့မလားအာဂျင်တီးနာပဲသွားရတော့မလားငဲPDF တွေတက်လို့ကရာဘီလိုမျိုးခွေးတွေဝတ်တွေသိရတော့မလားဗောဒါမှမဟုတ်ကိုကိုကိုပဲတနက်နဲ့ပြစ်တက်ရတော့မလားဗောသွေးပြက်6ချာတုံလုံးနေကြပြီနေပြီးတော့မှရောက်ရက်တွေခက်ပြီးတော့ဖုံဖုံတို့တက်ပြက်နေပြီဗောတော့အဲ့ဒါပြည်ရေးဝန်ကြီးစိုးထုတ်ကလည်းအဲ့ဒီအစည်းအဝေးပဲပါစိတ်ပြက်လက်ပြက်တွေဖြစ်ပြီးတော့တော်တော်လေးညှိတွားနေတယ်ပြီးခဲ့တဲ့ပလဲနယ်မှာဖြစ်ခဲ့တဲ့ပြဿနာဘုန်းတို့ဆိုရှယ်မီဒီယာပေါ်မှာလိုင်းလွင်တာ6နာရီရတယ်အပြင်မှာလိုင်းလွင်တာ3နာရီရတယ်စုစုပေါင်း9နာရီအဲ့ဒါကိုအားကြလို့ထင်တယ်အခုလည်းပဲတို့နေပြီးတော့မှလျှို့ဝအစီဝေးပွဲဆိုတာစုစုပေါင်း7နာရီကျော်ကြာတယ်အဲ့ဒီ7နာရီကျော်ကြာတဲ့စီဝေးပွဲကြီးမှာဆိုတော့ကစိတ်ပြက်လက်ပြက်နေတာသူတို့စစ်ရှုံးတော့မဲ့အနေထားညှိတွားနေရတယ်ပေါ့နော်ချိန်မှိုင်လက်မှိုင်ကြီးဖြစ်နေရတယ်တဲ့ဒီ CRPA PDF UNG တိုင်းသားလက်နက်ကင်တွေကိုအကြမ်းဖက်အဖြစ်ကြီးညာပေးဖို့အတွက်အင်တာပိုကိုဆက်သွယ်ပြီးတော့
င်ညာခိုင်းရပေါ့ဗျာအင်တာဘိုးဆိုတာကမ္ဘာရဲဌာနချုပ်နိုင်ငံတကာရဲဌာနချုပ်နိုင်ငံတကာမှာရှိတဲ့ဒီမိုကရေစီရေးလှုပ်ရှားနေတဲ့ UNG CRP PDF တိုင်းသာလက်နက်ကိုင်အားလုံးကိုအကြမ်းဖက်ဖြစ်ကြီးညာပေးပါ